ားလုံးမဲမင်လာပါခင်ဗျာ Non-Layson Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ဒိုင်နိုဆောများနဲ့အတူနေထိုင်ခဲ့ကြတဲ့ရှေးခေတ်တရဝါဖြစ်တဲ့ T-Rexor အကြောင်းပဲဖြစ်ပါတယ်ရှေးခေတ်တရဝါတွေဖြစ်တဲ့ T-Rexor အကောင်ပေါက်လေးတွေကအရွယ်ရောက်ပြီးဖြစ်တဲ့အကောင်ကြီးတွေလိုမပြန့်သန်းနိုင်တော့လဲအခွန်အတွင်းမှာထွက်ထွက်ချင်းချက်ချင်းပြန့်သန်းနိုင်ွယ်ရှိတယ်လို့သိပ္ပံပညာရှင်များကဆိုကြပါတယ်ဒရီသားပေါက်ခါစားနဲ့အရွယ်ရောက်ပြီးသောတိရစောများရဲ့ရုပ်ကျွန်းတောင်မှန်အယူများကိုခွဲခြမ်းစိတ်ဖြာပြီးလိလာကြည့်ရှုရမှာအကောင်ပေါက်လေးတွေဟာအစကတည်းကတန်မာပြီးတွက်လက်ဖြက်လက်နေကြကြောင်းကိုသူတည်တီများကသိပ္ပံနေကြစီရင်ခံစာများမှာစီရင်ခံခဲ့ကြပါတယ်တိရစောများကလွန်ခဲ့သောနှစ်ပေါင်း228တန်းကနေ66တန်းအထိဒိုင်နိုဆောများနဲ့တူတူနေထိုင်ခဲ့ကြတဲ့ရှေးခေတ်ထွားသောတရဝအုပ်စုပဲဖြစ်ပါတယ်တိရစောမျိုးစားတွေကအကြီးဆုံးတရဝတွေဖြစ်တဲ့အမျိုးအစားနှစ်မျိုးကိုလေးလာကြည့်တဲ့အခါမှာသူတို့ရဲ့လက်ဒီမှာတစ်ပင်တက်ရန်ကုတ်အားကောင်းတဲ့လက်မများပါရှိပါတယ်။သိပ္ပံပညာရှင်များကတီရဆောတွေရဲ့ငယ်ဘဝအကြောင်းအကောင်ပေါက်လေးတွေရဲ့တောင်မှန်ခအားသို့မဟုတ်ဝဲပြက်နိုင်အားအပါအဝင်တီရဆောများရဲ့အစောပိုင်းဘဝအကြောင်းတွေကိုအနည်းငယ်များသာသိရှိခဲ့ရပါတယ်။အကောင်ငယ်လေးတွေကပြန်တန်းရန်အဆင်သင့်မဖြစ်မီအထိမိဘဖြစ်တဲ့အကောင်ကြီးတွေရဲ့အုပ်ထိန်မှုအောက်မှာရှိနေသလားမရှိနေဘူးလားဆိုတာကိုမသိကြပါဘူး။ဒါပေမဲ့မကြသေးမီကထုတ်ပေါ်ပြောဆိုမှုများကတော့ထွားသောတရဝများရဲ့ငယ်ဘဝအစောပိုင်းမှာအမိခိုကင်းမှုကိုညွန်ပြနေပါတယ်။တရေသားတူရစောများရဲ့အတောင်ပံများပေါ်မှာရှိတဲ့ပြန်တန်းနိုင်သောအမေပြောင်များပါတာကိုတွေ့ရှိခဲ့ရပြီးသေးငယ်သောအရွယ်မရောက်သေးတဲ့အကောင်ငယ်လေးတွေမှလည်းတဝေးပြန်တန်းနိုင်ရာတွေကိုရှာဖွေတွေ့ရှိခဲ့ကြပါတယ်။လိလာချက်အစ်စ်မှာမပါဝင်ခဲ့တဲ့ကယ်လီဖိုးနီးယားတက္ကသိုလ်ကယ်ဗင်ပန်ဒက်ကတော့အကောင်ပေါက်တီရဆောလေးတွေဟာမပြန့်စက်တာအသေးစားသလောက်ပါပဲလို့ပြောကြပါတယ်။ပြန်တန်းရင်အဓိကအချက်သုံးချက်မှာတန်မာသောအယူများရှိခြင်း၊လုံလောက်သောကြွက်သားသူတွေနဲ့အတောင်ပံများဤအရေးများရှိခိုင်ခန့်သောကာရံအမြင်များဒီငှက်များနဲ့နှိုင်းရှင်မယ်ဆိုရင်တော့ငှက်များရဲ့အမွှေးနဲ့ဆင်တူတာပေါ့နော်။အဲ့ဒီအချက်တွေဖြစ်ပါတယ်။နောက်ဆုံးတစ်ချက်ကြောင့်ကိုငါတို့နည်းနည်းပဲလေ့လာရသေးတယ်လို့သူကပြောကြခဲ့ပါတယ်။အဲ့လိုနဲ့သူတည်တီတွေကအယိုးတွေကိုလေ့လာကြည့်ခဲ့ကြပါတယ်။အင်္ဂလန်ရှိစောက်တန်တန်တက္ကသိုလ်မှာပညာရှင်တစ်ယောက်နဲ့၎င်းရဲ့လုပ်ဖော်ကိုင်မများကမျိုးစိတ်နှစ်ခုမှအရွယ်ရောက်ပြီးသူများဖြစ်ကြတဲ့တီရဆောအကောင်ကြီးနှစ်ကောင်ကိုနှိုင်းရှင်ကြည့်ခဲ့ကြပါတယ်။သူတည်တီများကအတောင်ပံများအတောင်ပံအရှိအယိုးများကြီးကြံ့ခိုင်မှုတောင်ပံများကဝင်အားဘလောက်ကိုသိဆောင်နိုင်လဲဆိုတာကိုခွဲခြားဆိတ်ပြပြီးလေ့လာခဲ့ကြပါတယ်။တွေ့ရှိချက်ကတော့၎င်းတို့မှာတောင်ပံအယိုးတစ်ခုပါရှိနေတာကိုတွေ့ရှိခဲ့ပါတယ်။အဲ့ဒီအယိုးများကိုခြေလက်အင်္ဂါများပေါ်မှာတွေးရှိရပြီးတီရဆောများက၎င်းတို့ကိုပြန်တန်းဖို့နဲ့မြေပြင်မှာဆင်းသက်နိုင်ဖို့ကိုအသုံးပြုခဲ့ကြပါတယ်။အကောင်ပေါက်လေးတွေမှလည်းအဲ့ဒီအယိုးများကအရွယ်ရောက်ပြီးသူများအရွယ်ရောက်ပြီးသူအများစုရဲ့အယိုးများထက်အံ့ဩစရာကောင်းလောက်အောင်တန်ပါနေတာကိုအဖွဲ့ကတွေးရှိခဲ့ပါတယ်။အကောင်ပေါက်လေးများကအရွယ်ရောက်ပြီးသူများထက်ပိုတိုပြီးကျယ်ပြန့်ပြီးတိကျတဲ့အတောင်ပံများပါရှိပြီးအဝေးကိုမပြန်တမ်းပါကဥတီချက်နဲ့အမြန်နှုံးကိုတတလက်လက်လင်းမြန်စွာပြောင်းလဲနိုင်ပါတယ်လင်းမြန်စွာပြန်တမ်းနိုင်ခြင်းကတီရဆောအကောင်ငယ်လေးများကိုသားကောင်များလက်မှလွတ်မြောက်စေအောင်သာမကအင်းဆက်များကဲ့သို့သောသားကောင်များကိုလိုက်လံဖမ်းဆီးဖို့ပါအကူညီပေးတယ်လို့အဖွဲ့ကဆိုပါတယ်အရွယ်ရောက်ပြီးသောတီရဆောများက၎င်းတို့ရဲ့အရွယ်စားကြီးကြကြောင့်နောက်ပိုင်းမှာပုံမိုးကျက်ပြန်သောဆက်ချက်ကိုပြောင်းရွှေ့သွားပါတယ်ခေတ်သစ်ငှက်များကြားမှာတော့အင်ဒိုနီးရှားနိုင်ငံဆူလာဝေစီကျွန်းမှာနေထိုင်တဲ့ထူးဆန်းတဲ့ကျက်တူရဲငှက်မျိုးဖြစ်တဲ့မဲလိုမှလွဲရည်ကျက်ငှက်မျိုးများမှာအကောင်ပေါက်ပြီးပြီးချင်းပြန်တန်းနိုင်စရာရှိတာကိုထူးထူးဆန်းဆန်းမတွေ့ရှိခဲ့ရပါဘူးမဲလိုရဲ့ပြန်တန်းနိုင်စရာမျိုးကကျွန်းရဲ့သားကောင်မျိုးစုံတောက်တဲ့ကြီးများနဲ့စပတ်အုံးမွေများကိုဖမ်းယူဆောက်တောက်ခြင်းကနေရှောင်ရှားနိုင်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ရဲ့စီစဉ်တဆက်နေမှုကိုဒီမှာပဲညနာဝင်ပြပါခင်ဗျာကျွန်တော်တို့စီစဉ်တဆက်တာကိုကြည့်နေတဲ့ဆိုရင်တော့ကျွန်တော်တို့ channel ကို subscribe လုပ်သွားပြီးအသစ်တင်တိုင်းသိရှိနိုင်အောင်ဘေးကခေါင်းလောင်းလေးကိုနှိပ်သွားပေးပါလို့မျှတရခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်